Okay, hello, Mingla, Minglaba. Namo Tata, Tongjine. Tomorrow, Namo Tata, Oma the Nanimaro, Namo Tasa, no, tomorrow, Namo Tata. Namo Tata, Bhagavad, Bhagavato, Arahato, Namo Tata, Namo Tata, Bhagavato, Arahato, Namo Tata, Namo Tata, Bhagavato, Arahato, Namo Tata. Okay. Good, Tinia, Maro. Okay, wasn't it? Pretty. Online I did a book, Tinia, 1,500 share. Hello. Longer at the baga. Then need to dear by. We thought, no? Arimod, dear Queen, was in the yo. No, Peter Dio. Told you, no? Using a Nale on, Shimpiala, no? Nale on, Shimpiala. Arima, so you regard Kubadagu. Suame, Jame, Mayame. Uzano shortcut Nines in Obama, it was a amlu. No, Uzano Pali made easy ma, Dari Mabau. No, Menegale, Arapia. The Kisidra ye niga. No, Pitiga the bone loma, she did. Pitiga domo loma, she did. Pinanji, she did. Yari Golon, Sweto Bido, Pusutare, Chan. Kidorega. No. Loya Maya was no thing, the parliament easy. Kidore Gama, Loya Maya, Kongai me, Paina me, Mahapizili Songwar. This often you do. Tell on the dollar. The gate, Jonega, the gate. No, look at the see. Paisa me, Sadia, Savili, you do the lope. No, the gate or a kima. Tea, Janjaro, Kisidra Jangaro, Elomo. May look what the shalom, Kinsalepi in Pinane. No. Janet, Yoga Bones of Pinane, any city or Gono, Mendolia go Songwa Zulu, Tabulata, say G. Edima Petana, say John Lua Linear. Now, at all, Yoga Pino Ugive, Syria, $10 Keraga Yoga, Pijamale, Pime. Now, by now, Conga Laune, being a bitome. And Babio Uzuno Dima, Kisidra is a Sirena Lizado Ave, Uzuno Ago, Pinayama. Amanagara was in a party, Wajari Matari, Lujamalu, Metujamale, Pime, to do Mudu, Monan died, no, GG, Milan long, Alari, Pichama Pime, Todo, Milan and Blue me, no, Monan and Blue Macawa, Nizini de Colon, Tabuleta. I go the Amo, somewhere Alari Mira. Hello. You need in the Canana, no? You go in. So what I go see. I said, you good or away. Mars and a couple of good. You need in any tell her with you. Coneado, good away. Hello. Now, Uzano, you go need a container. I don't want to kenny now, not that. Sorry, cat is Rava. This is right. Rapakati Tinsane, Arima Queen, Vara Tama, and Sujin, Rapakati Tinsane.
ราคอเป็นสนิปฏิปกติรูปานิคนติมโนปุเปธรรมาธรรมะสมาดอมิสุนอโนปาลิโยอาหุตัวบีตราปกติเป็นสนิตราคอเป็นสนิปริปกติรูปานิคนติมโนปุเปธรรมาธรรมะสมาดอมิสุนอปดังเตโนปาริงกโตอหุเนาะအဲ့ဒီမှာဒီဘက်ကတခါကြီးတွေတခါမကြီးတွေလဲနော်တခါလေးတခါမလေးတွေလဲစာဖတ်ဖို့ပြင်ထားပါနော်အဲ့ဒီမှာတရာပကတိပြင်စနေအဲ့တော့ကိုရင်တို့ဦးဇင်းတို့အမြဲတမ်းပြောတယ်တရာပကတိပြင်စနေကဘာလဲဒီအပေါ်ကတုတ်ဆိုတဲ့စကားလုံးလေးသင်ရတဲ့အချင်းချုပ်အဲ့ဒါကဘာလဲဆိုတော့ formula သင်တာအဲ့ဒီ formula ကိုနားမလည်ပါဆိုလို့အောက်ကနေပြီးတော့ဝုဒ္ဓိထက်ချဲ့တယ်ထက်ချဲ့တော့အဲ့ဒီတရာရဲ့ပကတိရဲ့ဘင်းစနီရဲ့ဒီသုံးလုံးကိုထက်ချဲ့တယ်တော့အဲ့ဒီမှာဘာတွေ့လဲတူတာတွေကြည့်လိုက်တော့ဘာတွေ့လဲကိုရင်လာဘအပေါ်ကနဲ့တူတာကိုမဲဆိုကြည့်စမ်းအောက်ကျောင်းမှာမပါတာမစုံနဲ့မပါတာမစုံနဲ့အပေါ်ကတူတာပဲဆိုမယ်ပကတိဟာပဲအဲ့မှာတရာဘင်းစနေပကတိရှင်းတော့နော်ပြောင်းပြီးတော့စကားပြေရေးလိုက်တာအပေါ်က formula ကတော့ပါဠိကတိဆိုတာပါဠိ usage မတို့မြန်မာလိုနော်တဖြောင်းနဲ့သွားခြင်းမှာသွားလိမ့်မယ်ရှေ့တွေနောက်တွေသူဂိမ်းမဆိုင်ပဲနဲ့သူ့ရဲ့ usage တိုင်းသုံးလိမ့်မယ်အဲ့တော့တရာပကတိဘင်းစနေလို့ဒီလိုရေးထားတယ်အဲ့ဒါကိုပြန်ပြီးတော့ချဲ့တော့မယ်တူတာတွေဖတ်လိုက်တော့တရာဘင်းစနေပကတိဆိုပြီးတော့ဒီသုံးလုံးတွေ့တယ်အဲ့ဒီမှာမပါတာဖတ်မယ်ကွာကိုရင်ဧကဓမ္မဘာတွေတွေ့လဲမပါတာခောပရိရူပါနိဟွန်တိမတူတာအဲ့ဒါပါလာတယ်ဟုတ်ပြီနော်အဲ့တော့ဒီမှာအဲ့တော့တရာကတော့ဘာမှပြောစရာမလိုဘူးတဲ့ငါတို့သိတာပဲတရာတို့တီတရာပါလဲတရာတို့တီပြင်စနေဘီကြောင့်အဲ့တော့အဲ့ဒီမှာထပ်ပြီးတော့ပြင်စနေနဲ့တူတာလေးဖြည့်ထားတယ်ဗါလဲပရိဆိုပြီးတော့ပုံစံတူတယ်နော်ပြင်စနေမှာလည်း A ဆုံးတယ်ပရိမှာလည်း A ဆုံးတယ်နော်အဲ့တော့ပြင်စနေပရိနောက်ဖြစ်တော့ပြင်စနေဘီကြောင့်ပေါင်းဖတ်တော့နောက်ဘီကြောင့်ဆိုတော့တရာကိုငါတို့ဘယ်လိုစဉ်းစားလို့ရတော့လဲရှေ့လို့ရတော့နောက်ဘီကြောင့်ဆိုတော့ငါတို့တရာမှာပုတ်ပါတွေဘာတွေထည့်စရာမလိုပဲနဲ့နားလဲသွားတာဗါလဲရှေ့တရာတို့တီလို့နားလဲသွားတယ်ပကတိကိုနောက်ကနေပြီးတော့ရူပါနိလို့နော်ထပ်ပြီးပြောတယ်ရူပါနိဆိုတာရုပ်သုံးမဝင်အစင်းကိုပြောတာသုံးမဝင်အသွင်တန်တန်ပုံတရံအတူတူပဲရူပဆိုတာငါတို့ရူပါယောရုပ်အစင်းတရံမင်းတို့အခုမြင်နေရတဲ့ form တွေကိုရူပလို့ခေါ်တာပဲပုံစံတွေအဲ့တော့ပကတိဆိုတာ natural အတိုင်းပဲသဘာဝအတိုင်းပဲထားလိုက်ပါအလှတွေပါတွေပြင်းမနေနဲ့လို့ပြောတာနော်နောက်ဘီရှိနေရင်ရှေ့ကတရကိုဘာလို့ရမှာလဲပကတိအတိုင်းပဲထားလိုက်ပါဘယ်လိုထားမှာလဲပကတိအတိုင်းပဲထားလိုက်ပါအဲ့တော့ပြန်ပြောမယ်ခွန်တိကတော့ပကတိရူပနိပကတိယုတ်တို့သည်ခွန်တိဖြစ်ကုန်ဤအဲ့ဒီမှာပုံစံတွေကဘာလဲမနောပုပ္ပင်ကမဓမ္မပမာဒောမစ္ဆုနောပဒံတိနောပါရင်ကတောတိနောပါရင်ကတောအဟုအဲ့တော့နောက်ပြီးကြောင့်ရှေတရတွေကိုဘာလို့အောင်မှာလဲတော့ပကတိပြုဒါပဲအဲ့တော့ဒီပကတိပြုဆိုတော့ဘာမှလုပ်စရာမလိုဘူးလို့ပြောတာနော်တခါတည်းမင်းတို့လူကြီးသူမတွေကမင်းတို့မှာတယ်ဒီမုံမုံလေးရှိတယ်နော်ဖះမှာစွန့်တော့ကတ်ထားလိုက်ဘာမှမလုံးနဲ့လို့ပြောလိုက်တာဖောက်လည်းမဖောက်နဲ့စားလည်းမစားနဲ့ဘာမှလည်းဘယ်သူမှလည်းမပေးနဲ့အဲ့ဒါကန့်သက်တာအဲ့ဒါကိုပကတိဒီတိုင်းပဲထားလိုက်ကွာလို့ပြောတာနော်အဲ့ဒီမှာပြောချင်တာက
တို့ရှေ့မှာသင်ခဲ့တဲ့ formula တွေရှိခဲ့တယ်နောက်ပြီးကြောင်းနောက်တရကြောင်းစသဖြင့်ပြောခဲ့တယ်နောက်ပြီးကြောင်းဆိုတဲ့စကားလုံးတဲ့တို့ဘာတွေတွေ့ကြတာတော့နောက်တရကြောင်းဆိုတာတွေအများကြီးတွေ့ခဲ့တယ်ဒီတတိယဘဲမှာကျတော့နောက်ပြီးကြောင်းဆိုတာတွေသင်ရမယ်အဲ့ဒါကိုမမှတ်တာပြင်စင်နေဆိုတဲ့စကားလုံးလေးကိုမင်းတို့ဆွဲထားမှတ်ထားဟုတ်ပြီနော်နောက်ပြီးကြောင်းဘာလို့မှာလဲရှေ့ကတရတွေကိုဘာလို့မှာလဲပကတိတိုင်းပဲထားပါဘာမှမလုပ်ပါနဲ့ဒီတိုင်းပဲထားလိုက်ပါလို့ပြောတာအဲ့တော့ဘာတွေ့လဲပထမဆုံးမနောပုပ္ပင်ကမဓမ္မာအဲ့တော့အဲ့ဒါကိုဘယ်လိုပုတ်ဖြတ်တော့မနောပုပ္ပင်ကမကိုမနောပုပ္ပင်ကမပဲထားလို့ပြောတာနော်အဲ့ဒါကိုမင်းတို့ဘယ်လိုရေးပြမှရမယ်ဒါတော့နော်မနောပုပ္ပင်ကမအဲ့တော့မနောပုပ္ပင်ကမကိုမနောပုပ္ပင်ကမပဲတီးတကယ်တော့ငါတို့ငယ်ငယ်တုန်းကဆိုနေကြဆိုရင်တော့ပုတ်ဖြတ်ပဲနော်မနော plus မြင်အောင်ပေါ့ကွာနော်အဲ့ဒီမှာဒီလိုလေးရေးလိုက်မယ်မနောပြီးတော့ဗာလဲပုတ်ပင်ငါနော်ငါ့ကိုဒီလိုလေးရေးတယ်နော်အဲ့တော့မင်းတို့လေ့ကျင့်လားနော်အဲ့ဒီမှာငါ့ကိုဗာလဲတည်တည်တင်ညကိုအကောက်ကလေးပြီးတော့နာကြီးကိုဒါနာငယ်နော်ဒါမတည်တည်တင်ကြတော့နှစ်ခုစလုံးအောက်ကပဲထားတာပေါ်ပဲထားတာဟုတ်ပြီပုပ္ပံကမအဲ့တော့ဒီမှာအော်အဲ့တော့နောက်မှာပဘီနှောင်းနေတယ်ရှေ့ကဗာလဲအော်ရှိနေတယ်ဒီအော်ကိုဘာမှသွားမထိနဲ့နော်အတစ်ကလေးကိုဗာလဲသွားပြီးတော့မဖွင့်လိုက်နဲ့မဖောင်းလိုက်နဲ့နော်ဒီမှာတနေရာမှာလူကြီးသူမတွေကြောဖို့လည်းဖြစ်မယ်စသဖြင့်အဲ့လိုလူကြီးသူမတွေကမှားသလိုအခုလည်းပဲဗာလဲမနောပုပ္ပံကမဓမ္မာအဲ့တော့မနောပုပ္ပံကမဘောကဗာလဲနောက်မှာပါပြီးရှိနေတဲ့အတွက်ရှေ့မှာနာမှာရှိနေတဲ့အိုးကိုဘာမှမလုပ်ဘဲနဲ့ပကတိအတိုင်းထားပါအဲ့ဒါဆိုရင်ဘာဖြစ်သွားလဲတော့ပုပ္ပင်ကမာပဲဖြစ်သွားပါတယ်အဲ့တော့ပုံစံအရဆိုရင်တော့မနောပုပ္ပင်ကမာကိုမနောပုပ္ပင်ကမာဟုတီးဒါမှမဟုတ်လည်းပဲပုတ်ဖြတ်၍တီးနော်ဒါကတော့သရာဆရာတွေအမျိုးမျိုးပြောကြတာပဲဖြတ်နဲ့ဖြတ်စသဖြင့်အဲ့တော့နားလဲအောင်ကတော့ဖြတ်လိုက်တာပို့ပြီးတော့ရှင်းတယ်ပေါ့ကွာနောက်ကပါပြီးကြောင်းနားရဲ့အစိမ်းအောကိုဘာလို့မှာတော့အော်ကျွေးပကတိပြုနော်ပကတိပြုအဲ့တော့ formula ရဆိုရင်ငါတို့ဆိုရဆိုရင်ပို့ပေါ်မှာတော့ထိတာမတ္တရတရဏဝယောစီဟုသောတို့ဖြင့်နော်ဩဒရမှာနာဘီကိုခွဲပြီးတော့တရာကင်းတော့နာဘီကိုရှေ့ဥဆိုတော့အောက်၌အစင်မပြတ်ထားအစင်မပြတ်ထားပြီးတော့နာနဲ့ဩနဲ့ကွဲသွားပြီမင်းတို့စိတ်ထဲမှာရှင်းသွားပြီနာကတသက်ဩကတသက်မြန်မာလိုရေးရင်တော့ဒီလိုလေးပေါ့ကွာနာခွဲနော်အော်အဲ့တော့အင်္ဂလိပ်လိုကျတော့ရှင်းတယ်ကွာဒီမှာ n ရဲ့ u ရဲ့ဟုတ်ပြီနော်အဲ့တော့ n နဲ့ u နဲ့အဲ့တော့နည်းနည်းမြင်သွားတဲ့အခါဒီတုတ်နဲ့သရပကတိဒီစနေဟူသောတုတ်ဖြင့်နောက်ပါပြီးနှောင်းသောကြောင့်ရှေ့ဩဟုပကတိဩဟုပင်ကိုတိုင်းထားပဲအဲ့တော့ဆိုရိုးတိုင်းပဲပကတိနေပရယုတ်တွေဟူသောတို့ဖြင့်သရကိနာဘီကိုနောက်ဩဒုကအဲ့တော့မနောပုပ္ပင်ကမငါပြီးဟုတ်ပြီ
နော်မနောပုပ္ပေ ဒီ တစ်ခုပါတယ်တော့ပမာပြောပါတော့ပမာတော့ မာရောမြစ်စုနော် ပမာတော့မြစ်စုနော်ပဒံနော်အဲ့ဒါလည်းပဲဘာမှပြဿနာမရှိပါဘူးနော်ပမာတော့မြစ်စုနော်အဲ့ဒီမှာရေးတော့ပါတော့ plus နော်စုအဲ့တော့ဒီမှာလည်းပဲကဲတို့ဒီနားလဲတဲ့နေရတော့ပြီးသွားပြီဘာမှလုပ်စရာမလိုဘူးနောက်မှာမရှိတယ်ရှေ့မှာအောရှိတယ်အောကိုဘာမှမလုပ်နဲ့ပြီးရောဒါပေမဲ့မင်းတို့စောင့်မွေးကြတော့အဲ့လိုမရဘူးဒီပြီးရောလို့လို့မရဘူးအဲ့တော့ဘာလို့ရမှာလဲပမာတော့မြစ်ရောပဒံအဲ့ဒီမှာဒကာကြီးတယောက်တော့ရုပ်တွက်တန်တဲ့ဒကာကြီးတယောက်တော့ရှိလားနော်ဦးစိုးလွင်ထွန်းတဲ့ဒကာကြီးပါတာအတန်လေးဖွင့်ပြီးတော့ဦးစိုးလွင်ထွန်းပါလားမသိဘူးမိုက်ဖွင့်လို့မရတာလားဟုတ်ပြီဦးစိုးလွင်ထွန်းဟုတ်ပြီဦးစိုးလွင်ထွန်းမရှိဘူးဆိုရင်လည်းရှိပြီမဲ့ဖွင့်လို့မရဘူးဆိုရင်လည်းနောက်တစ်ယောက်နော်ဆရာလေးတစ်ပါးပါတယ်ရူပနန္ဒီဆိုတဲ့ဆရာလေးတစ်ပါးပါတယ်ပမာတော်မြစ်စုနော်ပဒံပမာတော်မြစ်စုနော်အဲ့လေးကိုဆိုကြည့်ပါဦးပမာတော်မြစ်စုနော်ဟုတ်ပြီဒီနေ့တော့စင်စစ်မဖြစ်ကြဘူးထင်ပါတယ် sorry ပါအဲ့တော့မလို့ကိုရင်နေပဲနော် ပမာတော့မြစ်စုနော် ဟုတ်ပြီနော်တခါကြီးဦးစိုးလွင်ထွန်းဆရာလေးဟုတ်ပြီ ဒီဒါခွင့်အော်ချင်း Zoom ကိုဖွင့်ပြီးတော့ထွက်သွားတာတော့မသိဘူးဟုတ်ပြီနော်အဲ့ဒီမှာပမာတော်မြစ်စုတော်ကိုဘယ်လိုလဲပမာတော်မြစ်စုနော်ဟုတ်ကဲ့ယူ ဒီ ပြောပါလေ ဒီတော့မကလေး ဒီနာ ရောပြီးတော့ဒုက္ခ ဒါခွင့်အော်ချင်း အော်ကျွေး သောတာကေနောဒါဘီရှေ့တရာ ဟုတ်ပြီဘတ်တိယူ ပရာကေနောသာဘီနံအောလူကပမာတော်မြစ်စု ဟုတ်ပြီအဲ့ဒီမှာပမာတော်မြစ်စုနော်ပဒံပြီးတော့ပါတယ်တော့တိန်နော် နော တေနောရင်ကတော့ ပါရကေနော တိန်နော် ပါရင်ကတော့ အဲ့ဒါလေးပဲဦးဇင်းတို့ဟောတိန်နော်ပါရင် ကတော့ ဒီအောလေးပါပဲတိန်နော်ဒီမှာနာနှလုံးနော် နာကြီးနှလုံးစင် နာကြီးနှလုံးဆင့်တယ်နော်ဟောဒီမှာအဲ့တော့ဒါကိုပဲပြောချင်တာပါဒီကွက်ကွက်လေးကိုပဲနောက်ကပပြီးကြောင်းအောကိုအောဟုငကတိပြုဒါပဲတော်ကြီးနော်မနောပုပ္ပင်္ဂမဓမ္မပြီးတော့ ပမာတော် ပမာတော်မစ္စနောပရံတေနောပါရိတော ပါရင်ကတော့ အခုတော်ပါပြီရပြီเนาะနောက်တစ်ခုဆက်သွားတဲ့အခါကျတော့เนาะเนาะဒီမှာကိုရင်ဧကဓမ္မတရေကွာစီကိုဆိုကြည့်မယ်တရေကွာစီ quasi drapo de quasi rubani conti
ko ima parawe ojitati ကိုဣမံပထဝေဝိစိတတိဟုတ်ပြီကောစီတိကတမ kadama apadudayan purito ဟုတ်ပြီအဲ့ဒီကောစီတွေကိုငါတို့ထားခဲ့တယ်အစားဆုံးထားခဲ့တယ်နော်ပြန်ပြီးတော့မှုန်းတဲ့ခါကျတော့မင်းတို့နှစ်ခုမှတ်မိတော့ဘူးငါထားခဲ့တာလောက်ရုပ်မခံတော့ပဲနဲ့ဟုတ်ပြီတရေကောစီအဲ့ဒီမှာနောက်အပေါ်ကတရာပကတိပြင်စနေတုံးကနော်ဘာတွေကိုပြန်ပြီးတော့ copy and paste လုပ်ထားတာလဲပြန်ကြည့်တော့မင်းတို့ပြန်ကြည့်တာအဲ့ဒီမှာစနကကြီးပြောစမ်းဘာတွေ copy လုပ်ထားတော့တရေကွာစီရဲ့အောက်မှာဘာတွေကို copy လုပ်ထားတော့တရာခော peri quasi မဟုတ်ဘူးအပေါ်က copy လုပ်တာပြောဒီမှာပါတာမပြောနဲ့ ပွားစီမပါဘူး ရာတရီတော့ မဟုတ်ဘူး အဲ့တော့ပြောချင်တာကဦးစင်းလေးရဲ့ဒီမှာငါတို့ဒီမှာဆိုတဲ့တရေကွာစီကိုခြံထားခြံထားတွေအကုန်လုံး copy လုပ်တယ်လို့ပြီးလိုက်ရင်ပြီးသွားတယ်တရေရပါလဲတရေကွာစီကလွှဲရင်ပါလဲခြံထားတွေအကုန်လုံး copy လုပ်ထားတယ်နော်တရာပရေပကတိရူပါနီဟွန်တီ poi man patawi bo patawi အဲ့ဒါဒီမပါသေးဘူးမပြောသေးဘူးတခါကြီးဥပဒံဒါလေးနေအောင်အဲ့မှာ OD ကိုပြောနေတာနော်ဟုတ်ပြီတရာပကတိပြင်စနေတုတ်တဲက copy ကူးတာကတရာပရေကွာစီပကတိအဲ့မှာကွာစီမပါဘူးပရေပကတိရူပါနီဟွန်တီအဲ့တော့ငါတို့ကအစ်စ်စကလုံးတွေ့တာဘာတွေ့လဲတရေရဲ့ကွာစီ ပွားစီ စီရဲ့ အစ်စ်ဖန်တီးတာကဘာလဲတရေ စီရဲ့ဝါစီ ဟုတ်ပြီအဲ့တော့တရေကွာစီကလွဲရင်ကျန်တာတွေကအပေါ်ကတုတ်ကနေပြီးတော့ copy ကူးတယ်လို့မင်းတို့သိသွားတယ်အဲ့တော့ပြောလိုက်ပေါ့ကွာဘာသာစကားဘာသာပြန်လိုက်တော့တရေပရေနှောင်းတော့ပရေနောက်ဖြစ်တော့တရေတရကြောင့်တရာနောက်ဆိုတော့ဗာလဲရှေ့ကရှစ်တရတို့သည်ပကတိရူပါနီပကတိယုတ်ပကတိအစဉ်ပကတိအသွင်တို့သည်ဟွန်ဒီဖြစ်ကုန်ကြီးအဲ့ဒီမှာဗာလေးချန်ခဲ့ကွာစီအချို့အရာ၌အကုန်လုံးနေရာတိုင်းတော့မဟုတ်ဘူးလို့ပြောတာနော်အဲ့တော့ကောဣမံပထဝေဝိစတတိဒီမှာလက်စီတဲ့မြောင်ရေးပြမယ်ဆိုရင်နော်ကောတော်ပြီနောက်ကဟာတွေမပြောတော့ဘူးကော plus e အီမ e မှာတော့ဒီမှာ e ဒီမှာ o အဲ့တော့နောက်မှာ e တရရှိတယ်ရှေ့မှာ o တရရှိတယ် တရာချီ o ကိုဘာလို့မှာတော့ပကတိပြုဘာမှမလုပ်နဲ့လို့ပြောတာဒီတိုင်းထားလို့ပြောတာနော်အဲ့ဒီမှာနေဆိုရင်နေလိုက်နောက်မှာ6ကြီးရှိတယ်မင်းနောက်ဆိုလက်တန်းနဲ့ဗန်နဲ့ပြောကြသွားမယ်ရှေ့မတိုးနဲ့ရှေ့မှာပါလဲဒါတော့အိန္ဒိယဘယ်ဦးသွားရင်တော့သိတယ်နော်ရှေ့မှာရှေ့မတိုးနဲ့ဆိုရင်မတိုးနဲ့နော်ဆိုရင်အဲ့ဒီမှာဘိုင်ဘုံတက်နေမိလိမ့်မယ်လို့ပြောတာနော်အဲ့ဒီမှာကောဣမံနော်ဒီထဲမှာဘုရားဘူးတော်ဘူးတဲ့ပုဂ္ဂိုလ်တွေသိတယ်နော်အဲ့ဒီမှာပကတိတိုင်းအဲ့ဒီမှာ guide တွေကပြောတယ်ဟာအဲ့ဒီမှာညင်ညင်လေးမတော်နဲ့ဆက်မတော်တော့နဲ့ဆိုရင်ဆက်တာမတော်ဆက်မတော်တော့ညင်ညင်လေးအဲ့ဒီမှာကောဣမံမိုင်းမိုးဆိုသိလား သိပါတယ်ဗျာ ဟုတ်ပြောတော့ကတ္တကနာဖျားဘူးသွားရင်ဖျားဘူးတာရောအိဋ္ဌာရောအနိဋ္ဌာရောအဲ့နှစ်ခုစလုံးပါအဲ့မှာအဲ့တော့ဒီမှာပြောချင်တာကတော့ပဂတိပြုလိုက်ပါနော်နောက်ကဣတရကြောင့်ရှိကဩတရကိုဩတရတိုင်းပဂတိပြုအဲ့တော့ကောဣမံကပြီးဒါပဲစက်မလုံးနဲ့ဘာမှမလုံးနဲ့အထိနဲ့ don't touch နော်မင်းတို့နောက်ကြရင်ပြရက်တွေဘာတွေသွားရင်အဲ့ဒီ don't touch ကဒီပကတိပဲဒါမှတော့မထိနဲ့လို့ပြောတာနော်အဲ့တော့ဒီမှာတရေကွာစီကဘာမှထူးထူးခြားခြားမရှိဘူးတရာပကတိပြင်စနေမှာဒီကြောင့်ရှေ့ရတရာကိုဗာလဲပကတိပြုတယ်ဒီမှာတရေကွာစီကဗာလဲတရာကြောင့်ပကတိပြုတယ် ရှေ့တရာပကတိပြုတယ် ဟုတ်ပကတိပြုတယ်ဟုတ်ပါပြီအဲ့တော့နောက်တစ်သုတ်ကိုဆက်သွားမယ်နောက်တစ်သုတ်ဆက်သွားတော့
အဲ့မှာဒီကမာကြီးတန်ထွက်နေတယ်ဒေါ်လှလှဝဲပါလားမသိဘူးဒေါ်လှလှဝဲပါလားမပေါ့ဘူးတင်တယ်တန်ကြားတယ်ခုနအဲ့တော့သမီးလေးဘယ်တော့မေးမြတ်မိုးကလား အမဖေ အေးတွေ့အဲ့ဒီမှာဆိုလိုက်စမ်းဘာတော့ဒီကံဟုတ်လား နမ25 30ခေါ် ဟုတ်တယ် ဒီကံတရာကို ဒီကံတရာခေါ်ပြဇနီပရိကွာစီဒီကံပပွန်တိ တမ္မာ တမ္မာဓမ္မံဝိပတ္တတောဧဝံဂာမေမုနီစရေခဏိပရမံတပောတိတိခာတိတိခာ ဘောဓိတိက ကွာစီတိကတ္တမဣဒမောဒတိပစ္စမောဒတိ ပတိလီယတိ sorry for my ပိတ်သွားဗျာ ဟော ပတိလီယတိပတိဟညတိ ဟညတိ ဟညတိ ဟုတ်ပါပြီ very good နော်ပတိဟညတိဒီမှာတကားလေးပါတယ်ကိုညီညီထွန်းလားရှိလားမသိဘူး ရှိပါဗျာ ရှိတယ်နော်အဲ့ဒါကိုတကားလေးကဒီသင်တန်းတစ်ခုပဲတက်တာလားကျန်တဲ့ parliament easy ဘာညာတက်တာလား ပါဗျာ တက်တယ်ဆိုရင်ဒီကံတုတ်ကိုရိုမန်အတန်အတွက်နဲ့ဖတ်ကြည့်ပါလား စရာခေါ်ရင်စနေပရိ romanized international pali အတန်နဲ့ဖတ်မယ်စရာခေါ်ဘန်ချ စ နေ ရာခေါ်ပြင်စနေ ဟိုဘန်ချနေ ဘန်ဂျမေ ဘန်ချနေဘန်ချနေ ဘန်ဂျနေ ပရေ ရေခွချီ အချီ ဒီကံ ပပွန် ပွန်တီ စမာ စမာဓမ္မ ဝိပတ်စ ဝိ တော ပစ္စတော ဝိပတ်စတောဝိပတ်စတော ဝိပစ္စတောဧဝံခာမေမုနီစရေ ကျရေမုန်နီ စ ကျရေ ရေ ခန္ဒီပရမံ တော့ ဩစိစိတ်ခာ တိတိခာတိတိခာ တိတိတ်ခာ မန္တပေါ် ပจิတိကမ္မာဣဒာမောဒဟိပစ္စာ တိကြမောဒတိဣဒမောဒတိ ဣဒာမောဒတိ တိကြ မောဒတိ ပတိလီယတိ လီယတိပတိဟညတိ okay very good thank you အဲ့ဒီမှာဒီလေ့ကျင့်လောက်ထားပါမြန်မာအက္ခရာနဲ့ပဲတွေ့တွေ့အင်္ဂလိပ်အက္ခရာနဲ့ပဲတွေ့တွေ့နော်ဖတ်တတ်ဖို့နော်မြန်မာအက္ခရာနဲ့တွေ့ရင်နိုင်ငံတကာဆိုကြပါစို့ကုသိုလ်တော်ဘုရားကြီးနိုင်ငံတကာမိတ်ဆွေတွေပါလို့လိုက်ပြရင်ကိုကနေပြီးတော့ရိုမန်အတန်နဲ့ဖတ်ပြနိုင်ဖို့နော်ဒီမှာရေးထားတာဒီလိုရေးထားတယ်သူတို့သိတဲ့အတန်နဲ့နော်ရိုမန်အက္ခရာနဲ့ရေးထားတာကိုမြန်မာပရိသတ်တွေကိုမြန်မာအတန်နဲ့ဖတ်ပြဖို့ဒါလည်းလေ့ကျင့်တစ်ခု okay ဒီကံတရာခေါ်ဘန်ဂျနေပရေကွာချီဒီကံပပွန်တီဟုတ်ပြီနော်ခေမဓမ္မကြီးဒီမှာရို ဦးစင်းရဲ့အင်တာနက်ကပြုတ်သွားတယ်
အဲ့တော့ဒီမှာဒီကံဆိုတဲ့တုတ်ရှေ့မှာလည်းငါတို့ဒီကံတုတ်တုတ်ရှိခဲ့တယ်ဒုတိယပိုင်းမှာအဲ့ဒါနဲ့မင်းတို့ပြန်ပြီးတော့ compare လုပ်ရမယ်အဲ့ဒီဒီကံကတော့ဘာလို့ရှေ့တရကြောင့်နောက်တရကိုဗာလဲဒီကပြုအခုကျတော့နောက်ကဘီးကြောင့်ရှေ့ကတရတွေကိုဘာလို့မှာတော့ဒီကပြုမယ်လို့ပြောတာအဲ့တော့ထူးခြားချက်ကဒီကံတုတ်ကတရပကတိဘင်ဇနေကတရာခောဘင်ဇနေတရာခောဘင်ဇနေပရိနော်ဟွန်တိကိုယူတယ်တရေကွာစီကကွာစီကိုယူတယ်နော်အတုတ်ကစကလုံးတွေကို copy ယူလိုက်တယ်ယူပြီးတော့ तू ကမြောင်ပြီးတော့တခုပဲ substitute လုပ်လိုက်တယ်အစားထိုးလိုက်တယ်ဒီကံလေးတခုပဲအစားထိုးလိုက်တယ်အဲ့ဒီမှာမင်းတို့တုတ်တွေကြက်တဲ့ခါမှာတအားလွယ်သွားတာနော်ဩဒီမှာမတူတာလေးကပါတူတာလေးကပါအဲ့ဒါလေးစားထိုးပြီးတော့ကြက်လိုက်ရင်မင်းတို့စားကြက်ရတာမခက်တော့ဒီတိုင်းကြီးဟာဘာမှမစဉ်းစားမနဲ့ကြက်နေမင်းတို့အာရီပူပြီးတော့နော်ညောင်းပြီးတော့နေလေအဲ့တော့တရာကောပင်စနေပရိကွာစီဒီကံပပွန်တီတမ္မာဓမ္မံဝိပတ်တတောဧဝံဂာမေမုနီစရေခန္တီပရမန္တဘောတိတိခာအဲ့တော့အဲ့ဒါ ကဲဦးစင်းရဲ့မြန်မာnetကတော့ဘယ်လိုမှမရတဲ့ခါကျတော့ဖုန်း data နဲ့ပဲချိတ်လိုက်ရတယ်ဘယ်လိုမှအဆင်မပြေဘူးဟုတ်ပြီနော်အဲ့တော့ဦးစင်း share ထားတာမြင်ရနော်ဒီတော့ဒီမှာတမ္မာတမ္မာဓမ္မံအဲ့ဒီမှာဘယ်လိုပုတ်ဖြတ်လဲဆိုတော့နော်သမ္မာသမာဓိနော်ဟုတ်ပြီပြောချင်တာကဒီမှာလေးပဲအဲ့တော့သမ္မာဓမ္မံကိုသမ္မာဓမ္မံဟုပုတ်ဖြတ်ပြီးတော့ဘာလို့ရမှာတော့အဲ့ဒီမှာနောက်ကဓာအုတ်ချိုက်ဆိုတဲ့ဘီးရှိနေတဲ့တွေ့ဒီမရှိတယ်ဗာလဲအကိုအာဒီကပြောရမှာအဲ့တော့ formula အတိုင်းပဲပို့ရမှာတော့ဒိဋ္ဌမတ္တရံတရေနာဝိရောစီနဲ့ဘာလို့မှာတော့အတ္တရမာဘီကိုခွင်းရပြီးတော့မာဘီကိုရှေ့ဟုဟိုတော့နော်အစင်မပြတ်ထားအောက်မှာထားပြီးတော့ဒီကံဟူသောတို့ဖြင့်နောက်ရှာပြီးနောက်တော့ထားပြီးနောက်တော့ကြာတုံနော်တရရဲ့ဘီရဲ့နှစ်ခုဓာအုတ်ချိုက်ဘီဒါဘီနောက်တော့ကြောင့်ရှေ့ကအကိုဘာလို့မှာတော့အာဒီကရှိအဲ့တော့ဘာဖြစ်သွားမှာလဲအာတတ်တို့ဖြင့်တရကင်းတော့နောက်အာဒုကတော့ဘာဖြစ်သွားမှာတော့တမ္မာဓမ္မဓမ္မဆိုတာကပြီးသွားလိမ့်မယ်သမာဓမ္မပြီးသွားမယ်အဲ့တော့ဒီကြောင့်တရကနော်ပြောင်းသွားတယ်အဲ့ဒါကိုချင်းဖြစ်သွားတယ်လို့ပြောတာပါနောက်တစ်ခုဘာလို့မုနီစရိနော်မုနီစရိမုနီနော်သူရဲ့ဒီလိုမူရင်းကဒီလိုလေးကြည့်ရတာပေါ့ကွာအဲ့တော့ဒါကိုငါတို့
ပုတ်ဖြတ်ပြီးဆိုတော့ဒီလိုဖြတ်ပြတာပေါ့မုနီစရေစာရေးတော့ဒီလိုလေးရေးပေါ့နော်နှစ်ခုမြင်တော့အောင်ကျရေတော့ဒီမှာဣတရရဲ့နောက်ကပါလဲစာလုံးနော်စာပြီးတော့ဒီစာပြီးနောက်မှာရှိနေရင်ဒီဣတရကနေပြီးတော့နော်ဤကိုပြောင်းပါအဲ့တော့ဘိုးမတော်နဲ့နော်နာနဲ့ဤနဲ့ကိုခွဲတယ်ခွဲပြီးတော့ဤကိုဘာလို့မှာတော့ဤပြောင်းဤကပြောင်းမယ်အဲ့တော့ဘာဖြစ်သွားမှာလဲ မူနီစရေ တော့တောင်းသွားမယ်နော် ဒီ တော့မုနီကျရီတော့ဖြစ်သွားတယ်အဲ့တော့ဒီမှာဒီကံတော့ရဲ့သဘောကနောက်မှာပြီးရှိတယ်ရှေ့ကတရအတန်တူကနေပြီးတော့အတန်ရှိပြောင်းသွားတယ်မုနီကျရီအဲ့ဒါကနေပြီးတော့မုနီကျရီလို့ဖြစ်သွားမယ်နောက်တစ်ခုဘာလဲတော့ခန္တီ ပရမ ဒါငါတို့နော်တရားဟောတဲ့ခါမှာဆရာတော်ကြီးတွေကြာခဏဟောလေးရှိတယ်ဒေသနာပေါ်မှာခန္တီ ပရမတဘောစာ တော့ပိုးဖြတ်တဲ့အခါကျတော့ခန္တိပရမန်တော့ခန္တီ plus အဲ့တော့ဒီမှာပဘီလေးရှိတယ်ရှေ့မှာဣတရာရှိတယ်အဲ့တော့တနဲ့ဤနဲ့ကိုခွင်းမယ်ပိုးဝမှာတော့နဲ့ခွင်းပြီးတဲ့အခါမှာဒီတုံးနဲ့ပဘီနောက်နဲ့တွေ့ရှေ့ဣတရာကိုဣဒီကပြုတော့ဣဒီကပြုပြီးတော့တကို ဤ ဤကိုပတ်ကတော့ဒီမှာခန္တီပရမန်တော့အဲ့တော့ဒါဓမ္မစရိယစာမွဲတွေကြတော့ဒီတန်းကြီးတွေကြတော့ပုတ်တွေကိုစီစစ်တဲ့ခါမှာခန္တီကမှန်လားခန္တီကမှန်လားဆိုစသဖြင့်ဒီလိုတွေမိခွန်းတွေမေးတာမျိုးပုတ်တွေကိုစီစစ်ခိုင်းတာမျိုးအဲ့ဒီမှာဒီတန်ကြီးတွေကြီးမကြီးပေါ့ကလေးစာတွေရမရပြန်ပြီးတော့မေးတာတွေရှိတယ်နော်တခါတည်းကငါတို့အတန်းကြီးရောက်သွားရင်ကလေးစာတွေကမေ့သွားတာမျိုးမေ့သွားတဲ့ခါကျတော့ဆရာတော်တွေကအဲ့ဒါကိုမလုပ်လဲဆိုတော့ပြန်ဖမ်းတာပြန်ဖမ်းတော့အဲ့ဒီမှာငါတို့မစိုးရင်ကထုံးစံရှိတယ်ငါတို့ဓမ္မစရိယကြမှာအခုဒီကတရားဓမ္မတွေသင်နေတယ်မင်းတို့အခုသင်နေတဲ့နန်ကိုင်းကြီးတွေပြန်ပြီးတော့ဆိုရတာဓမ္မစရိယကိုတော်ကြီးတွေပုရိသောပုရိတာပုရိတံပုရိသေးနဲ့အဲ့ဒီမှာဆိုရတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီမှာဆရာတော်တစ်ပါးဆရာတော်ဆိုတော့အဲ့ဒီမှာမဟာနာယကဆရာတော်၃ပါးရှိတယ်အလေအုပ်စုလို့ခေါ်တဲ့ဆရာတော်ကြီးကမေးတာမမကိုမမဆိုတဲ့ပုဂ္ဂိုလ်နော်တမန်ပြုတ်လျက်တမန်ပြုလို့လျက်တမန်ခံလျက်ပေါ့နော်အနေပေးခဲ့ပါဘာသာပြန်ခဲ့ပါဆိုတော့မမကိုတမန်ပြုတ်လို့ရမယ်ဆိုတော့ပြဿနာတက်မမဆိုတာကတမန်ဖြစ်ပြီးသားတမန်ဆိုတာမင်းတို့မသိဘူး positive case လို့ခေါ်တယ် genetic case လို့ခေါ်တယ်ဤလို့ဘာသာပြန်ရတာမမကျွန်ုပ်ဤဆိုပြီးတော့ဘာသာပြန်ရတာအဲ့ဒါကိုဓမ္မစရိယကိုတော်တွေကအဲ့ဒီမှာမျက်စိတွေလဲပြီးတော့မမကိုထက်ပြီးတော့ပြုတ်အောင်မယ်ပေါ့ပြုတ်အောင်မယ်ဆိုတော့နောက်ကနေပြီးတော့တတွေပါတွေပြောင်းပြီးတော့အဲ့ဒီမှာဘာလဲဆိုတော့မမဆိုရင်ဒါငါဤလို့ဖြစ်ပြီးသားအဲ့ဒါကိုမရဘူးသူတို့ကဆရာတော်ကဒါမေးတဲ့ခါကျတော့ဒီမှာနော်နောက်ကတလေးထက်ပြီးတော့အဲ့ဒီမှာမမတဆိုပြီးတော့စော်တက်လိုက်ရောစော်တက်တဲ့ခါကျတော့ဆရာတော်ကြီးကအဲ့ဒီမှာမဟာနာယကစွန်းစားဝိုင်းကျတော့မတို့ကိုတော်တွေကဓမ္မစရိယသာရောက်နေတာဟေးအဲ့ဒီမှာကလေးစာတွေမကြည်သေးဘူးပြန်ဆိုခိုင်းမှပြင်မယ်အဲ့ဒီမှာကလေးစာတွေငါတို့လည်းအဲ့ဒီမှာဓမ္မစရိယရောက်မှဒါတွေပြန်ဆိုရတယ်ပုရိသောပုရိတာပုရိတံပုရိသေးနဲ့အဲ့ဒီမှာညညကြရင်ဓမ္မစရိယတန်းနေအခုလည်းပဲဒီတိုင်းပဲခန္တီပရမန်ခန္တိပရမန်ဟုနှစ်ခုရှိတဲ့နေရာမှာဘယ်ဟာကမှန်လဲလို့မင်းတို့ကိုမိကောင်းမေးမှာပေါ့နော်အဲ့ဒီမှာမင်းတို့ကဘယ်လိုပြောမလဲခန္တီပရမန်ကမှန်တယ်စကလုံးကတော့ခန္တိပရမန်ဒါပေမဲ့တန်တီသဘောအရာဘာဖြစ်နေတာတော့ခန္တီလို့ဖြစ်နေတယ်အဲ့ဒီတော့ခန္တီပရမန်တပေါ်တိတိတ်ကမှမှန်တယ်အဲ့ဒီလိုပုဂ္ဂိုလ်စစ်စစ်နိုင်တဲ့နော်စွမ်းရည်ပေါ့ဂရမစွမ်းရည်ပေါ့အဲ့ဒါကိုပြောတာနော်အခုလည်းပဲဒီကလေးစာတွေကြည်ဖို့ပေါ့နော်အဝေးခန္တီပရမန်ကနေပြီးတော့ဘာဖြစ်သွားလဲခန္တီပရမန်လို့ဖြစ်သွားတယ်နောက်တစ်ခုပါလဲနော်နောက်တစ်ခုပြောင်းပါပြီလား ဟုတ်တယ်လို့ ကွာစီဒီကတမအေးဒီမောရာတီ
ကွာစီတွေကိုခဏထားခဲ့မယ်ရတ္တန်ကိုဒီမှာဒေါ်မြတ်တီတာ တင်ပါဗျာတင်ပါဗျာ အဲ့ဒီမှာပြောင်းသွားတာတော့ခဏရတ္တန် တရာခောပြင်စနီပရိကွာစီရတ္တံပပွန်တိဘောဝါဒီနာမသောဟောတိယထာဘာဝိဂုဏီနာသောကွာစီတိကတ္တမတမာတမာတိ ကွာစီတိ ကွာစီတိကတ္တမတမာတမာတိတာဝိထစန္ဒသော တာဝိတီ တာဝိထီစန္ဒသောမုခံဥပနိယတိဇီဝိ ဥပနိယတိ ဇီဝိတာမပမာယု ဝိတမပမာယနော် မပမာယု ဟုတ်ပါပြီအဲ့မှာဒေါ်တီတာချိုးတဲ့အဲ့ဦးစင်းရဲ့ဒီပါဠိမစ် easy မနေ့ညနေတန်းနေပြဖူးလားရှိလားတချို့ကလည်းပဲဒီဦးစင်းတို့ international ပါဠိတန်းကိုမတက်ဘူးတဲ့ခါကျတော့ပြောရတာဖြစ်တယ်အဲ့တော့ဒီမှာဦးစင်းသိတယ်ဒေါ်တဲစုဝင်းလားနော်ဟာလားမသိဘူးဖေရှိပါရဲ့ဖေ ဒါကိုရိုမန်အတန်နဲ့ international အတန်နဲ့တပ်ပေးပါ မဖေရဆမ်စရာခေါပြင်ချနေပရိကွာจิယဆန်ပပွန်တော်တိရဆမ် ပပွန်တီ ပပွန်တိ โอเคပပွန်တီ ဘောဝါဒီနာမစောဟောတိယထာဘာဝိဂုနေနာစောကွာကြည်တိကစမစမာတိစမာဝိတ္တိ စာဝိတီစာဝိတီ စာဝိတ္တိချန္ဒစောမုခံဥပနိယတိဂျီဝိတပပမဂျီဝိတမပမာယု ជីวิตမပမာယု ဥပနိယတိအဲ့မှာဥပန်ဒါတတနိယတိကတတဥပကပါဠိမစ် easy မှာ lesson 1 မတိုင်ခင်မှာခွဲပြတဲ့နာမရဲ့အာချာတရဲ့ဥပစက်ကရဲ့နိပါတရဲ့လီပြူထဲမှာဒါကဥပစက်ကလို့ခေါ်တယ်နော် Okay thank you very much ရတ္တန်တရာခောပြင်စနေပရိကွာစီရတ္တန်ပပွန်တီဒီမှာနော်ပပွန်တီဆိုတဲ့စကားလုံးလေးခဏမှမပြောလိုက်ရဘူးရှေ့မှာတော့ပကတိရူပါနိဖွန်တီအခုကျတော့ဗာလဲပပွန်တီဟုတ်ပြီအဲ့ဒါလေးပြောရမယ်ဖွန်တီကဖြစ်မြဲတိုင်းဖြစ်နေတာလို့နော်ဒါထူးခြားချက်ပပွန်တီကကျတော့ change ဖြစ်သွားတာပုံစံတစ်ခုကနေပုံစံတစ်ခုကိုဗာလဲပြောင်းသွားတာကိုရောက်သွားတယ်လို့ပြောတာဒီမှာဒီကံပပွန်တီဒီမှာစကားဒီပြောနေတဲ့အကောင့်ရှိဒီအကောင့်လေးပြပြပါနော်နောက်ကကိုယ့်နောက်မှာစကားပြောနေတဲ့အတန်လေးပါနေတယ်ကျေးဇူးပြုပေါ့ငားရဲဆိုလို့ရှိရင်ဒီဈေးအခုကြောင်ကြောင်ကပွဲစားတွေဈေးအောင်ဈေးတွေပါလာပြီဒီကြောင်တွေဆိုလို့ရှိရင်တော့တို့ဒီချပေးလို့မင်းကလည်းတလားကျော်ကျော်လိုလေးတယ်ဆိုတော့အဲ့ဒီမှာဦးဇင်းတို့ပြည့်တယ်ရမှာလေတဲ့နောက်မှာတခါလေးဥပိုတန်ရဲ့အတန်ထွက်နေတယ်သူကလည်းလည်းပြသိခုနကမတူဘူးတခါကြီးဥပိုတန်ထွက်နေတယ်တခါကြီးဘယ်နေရာရောက်နေလဲလက်ဖေးဆိုင်ကနေပြီးသတ်သိနေရလားမသိဘူးတင်တယ်မဟုတ်ဗျာမှာဂျနက1992နဲ့ဟိုစာမိဆိုတာထွက်တာဗျာမဟုတ်ဦးဇင်းတို့ဒီမှာဘာမှမရှိဘူးဟုတ်ပြီဒီမှာဥပိုတန်တခါကြီးဥပိုတန်မင်းကြီးပါဗျရပါပြီပေးလိုက်တော့တခါကြီးရပြီမင်းမရှိတော့ဘူးပေးလိုက်ပါဟိုဒီဗီဒီယိုပြန်မဟုတ်ပိတ်ပါတခါကြီးရပြီမပြောတော့နဲ့တခါကြီးစီကတန်ထွက်နေလို့ပြောတာဒီမှာ
ဟိုတခါကြီးတန်ကိုပိတ်ပြပါလို့ဦးစင်းပြောတယ်ဟာတခါကြီးမဖွင့်နဲ့လေဦးစင်းကိုတခါကြီးနဲ့ဦးစင်းနဲ့အမတခါကြီး ပြေးလိုက်ပါ တခါကြီးမပိတ်ရင်ဦးစင်းကတော့တခါကြီးကိုဘာလို့ပြရမှာတော့ဘာလို့ရမှာ ပြေး တော့ လိုက်ပြေးလိုက်ပြေး တခါကြီးကိုဦးစင်းက remove လုပ်ရမှာလားတရားဦးစင်းတို့ဒီ zoom စတင်ကန်းကနော်သိလွယ်တယ်နော်အဲ့ဒီမှာတာကြီးလို့ဆရာမလို့လားဟုတ်ပြီဒီမှာဦးစင်းတို့ဒီမှာနေရာဘာမှအတမရှိပါဘူးကွင်လေးတွေစင်းလေးတွေဟုတ်ပြီဒီမှာဘယ်ရောက်တော့မှမသိတော့ဘူးပပွန်တီဟုတ်ပြီနော်အဲ့ဒီမှာထူးခြားချက်ကပကတိရူပါနီကြတော့ဗာလဲနောက်ကဟွန်တီလို့ပြောတယ်ပကတိရူပါနီကဟွန်တီနော်ဒီကန်ကြတော့ဗာလဲပပွန်တီရတ္တန်လဲပပွန်တီဆိုပြီးတော့နော် change ဖြစ်သွားတဲ့နော်ဒီကတို့ရတ္တတို့ပြောင်းသွားတာကို change အဲ့ဒီမှာပပွန်တီလို့ပြောင်းတယ်ဟုတ်ပြီနော်အဲ့တော့ရတ္တန်တရာခောဘင်ဂျနေပရေကွာချီရသံပပွန်တီဘောဝါဒီနာမသောဟောတိယထာဘာဝိကုဏိနာသောဒီမှာလဲရသံတစ်ခုပဲထူးခြားတယ်အပေါ်ကဒီကံတုတ်ထဲကစကလုံးတွေအကုန်လုံးဘာလို့တာတော့ပြန်ပြီးတော့ဆွဲချထားတယ်နော်နောက်ဘီနောင်လို့ရှေ့ကတရတွေကိုချို့နေရာတွေမှာရတ္တအတန်တို့ဖြစ်နေဘာဖြစ်သွားလဲပြောင်းသွားတယ်လို့ပြောတာအဲ့တော့ဘောဝါဒီနာမသောဟောတိယထာဘာဝိကုဏိနာသောအဲ့ဒီမှာဒီစကလုံးလေးကိုပဲပြောတယ်ဘောဝါဒီနာမဘောဝါဒီနာမနော်ဘောဝါဒီနာမပုတ်ဖြတ်တဲ့အခါကျတော့ဘောဝါဒီနာမနော်အဲ့ဒီမှာဣတရာလေးနဲ့ရှိတယ်ဝါဒီမြတ်စွာဘုရားကိုတို့လူတွေချစ်ကြတာတဲ့နော်ဘာဖြစ်လို့ချစ်တယ်လဲဆိုတော့တဲ့အေဟိတွာကတဝါဒီဖြစ်လို့တဲ့အေဟိတွာကတဆိုတာကအေဟိစွာကတံဆိုပြီးတော့ဝါဒီပြောလို့ရှိရဲ့အေဟိတွာကတံဆိုတာ come အေဟိဆိုတာ come နော်စွာကတံဆိုတာ welcome လို့ပြောတာတဲ့ you are welcome come you are welcome come you are welcome you are where com come နော် where ဆိုတာသူနော်သူ့ရဲ့အာကတန်မင်းတို့ရှေ့မှာသင်ခဲ့တဲ့တုတ်ဆိုရင်တော့ဥကိုဝါပြူတာပေါ့ကွာအာကတန်ဆိုတာအာဂိချတိကနေလာတာနော်ဒီရပရိသတ်တွေတည်ပြီးသားစုအာကတန်စုဆိုတာကောင်းတော့ well အာကတန်ဆိုတာ come ဒါအင်္ဂလိပ်စကားနဲ့အတူတူပဲဓာတ်ရိုက်အတူတူပဲစွာကတန်ဆိုတာနော် welcome ပဲလို့ပြော come you are welcome လို့မြတ်စွာဘုရားကဝါဒီပြောလို့ရှိတယ်အခုဒီမှာလဲဘောဝါဒီတွေးလိုက်ရင်ဆရာနဲ့ခေါ်တဲ့လူကိုဘောဝါဒီလို့ပြောတာဘောဆိုတာဆရာတွေးလိုက်ရင်တော့မင်းကတော့ဆရာပဲကွာလို့ပြောတာဘောဝါဒီနော်ဘောဝါဒီနော်ဘောဝါဒီဘောဆိုတော့အိုးဆရာနော်စသဖြင့်ဝါဒီပြောလို့ရှိတယ်ဆရာခေါ်လို့ရှိတဲ့ပုဂ္ဂိုလ်အဲ့တော့တကယ်နော်ပါဠိ usage ကျတော့အဲ့ဒီမှာ e ကနေဘာဖြစ်နေတာတော့ e ပြောင်းနေတယ်ရတ္တပြောင်းနေတယ်လို့ပြောတာအဲ့တော့ဒီမှာဘောဝါဒီနာမeနော်အဲ့မှာနာပါပြီနော်အဲ့တော့ဒီမှာနောက်ကနာပြီး
now net do jamu shiga ego balo maro irada piu ape ega ne bio irada piu ero bhowa di nama lo usage chi de pi do ba le yatha Yatha bawi gunina bawi gunina yatha bawi gunina yatha bawi Bauguni.အဲ့တော့သူ့ရဲ့အသုံးရှိနေတာကယထာဘာဝိလို့ရှိနေတယ်ယထာဘာဝိကုဏိနသူ့ရဲ့တကယ်မူရင်းကဘာလဲယထာဘာဝိကုဏိနအဲ့တော့ဒီမှာဒါလေးကိုပဲဘာဝိနောက်ကခုဒီမှာ G ဒီမှာ E အဲ့တော့နောက်ကခန်းငယ် B နှောင်းတဲ့အတွက်ကြောင့်မို့ E ကနေပြီးတော့ဗာလဲ E ကနေပြီးတော့ဣရတပြုတ်ပြီးတော့ယထာဘာဝိဆိုပြီးတော့ကြောင်းသွားတယ်အတန်ရှည်ကနေဗာဖြစ်လဲအတန်တူဟုတ်ပြီနော်အဲ့တော့နောက်တစ်ခုဆက်သွားမယ်ဆိုတော့ဦးဇင်းတို့ရဲ့လောပင်စာတတရကတော့ဦးဇင်းတို့ဆရာမကြီးဒေါက်တာတော့နည်းနည်းအေး please နည်းနည်းပတ်ပေးပါလောပင်စာတတရကတော့လောပင်စာတတရာကာယောကာရောတရာခောဖြင့်စနေတရေကွာစီလောပံပပွန်တိတတရစလောပေကတိကာရဂမောဟောတိအကာရဂမောဟောတိဟုတ်ပြီအကာရဂမောဟောတိတတိလဝါတပညဝါဧတဓမ္မောတနန္ဒနောတဝေကတာတဝေတိမကလောတဝေကတာဝမရဟတိတမာနကာမောပိဘဝေယတဝေမုနိဇာတိပယံအထတိကွာစီတီကတမသောမုနိဧတောဓမ္မောပတိတတိဒိဋ္ဌတိနတောကာမကာတာဝမရဟတိဟုတ်ပြီဟုတ်ပါပြီအဲ့ဒါကိုပဲတကားကိုဝင်းဇော်လင်းအဲ့ဒါကိုရိုမန်တန်နဲ့ဖတ်ပြပါကျေးဇူးပြုပြီးတော့နောပင်ချာတထရာကာရောစရာခောပစ္စနေလောပံဗံဘောတိတထရာကြလောပေကတိအာကရာကမောဟောတိသရှိလဝါသပညာဝါဧသဓမ္မောတဏ္ဏတနောသဝေကတ္သာမဝေမုတိသမနာကာမောပိအဝိယသဝေမုနိဇာတိဘယံအတ္တစီဝါစီတိကသမတောမုနိဧသောဓမ္မောသစတိနာသောကာတာဝမယဟတိကာသဝမရဟတိဟုတ်ပြီနော်အဲ့ဒီမှာဒါလည်းပဲစဖတ်တဲ့ကမှာဒီအဓိပ္ပာယ်တွေကိုမသိတဲ့အခါနားမလည်သေးလို့နော်ပုတ်ဖြတ်တွေလွဲတာလို့ဒီလိုနားလည်လို့ရတယ်သိသွားတဲ့အခါမှာဒါဒီလိုဆက်ရမယ်ဆိုတာနားလည်ပါမယ်ဟုတ်ပြီနော်လောပင်ချတတရာကာရောစရာခောဗန္ဇနေပရေကွာချီလောပံပပွန်တိတတရချလောပေကတိအကာရဂမောဘောတိသစီလဝါသပညဝါဧသဓမ္မောစနန္တနောသဝေကာသာဝမရဟတိသမာနကာမောပိဘဝေယသဝေမုနိဇာတိဘယံအတ္တစီကောချိတိကစမသောမုနိ
Iso Dhammo Padisati Naso Kasawa Marahati အဲ့ဒီမှာလောပန်ကြတတရကာရောတတရအကာရောဆိုပြီးတော့ပို့ဖြတ်မယ်လောပန်ကြဒါအတစ်ထပ်ပြီးတော့ copy paste နဲ့မရတော့ဘူးเนาะဘာဖြစ်လဲလောပန်ကြတတရအာကာရောဆိုပြီးတော့သိရတယ်အဲ့တော့နှစ်ဖြတ်ဖြစ်သွားတာတုတ်ကလောပန်ကြကတစ်ဖြတ်เนาะတတရအာကာရောကတစ်ဖြတ်เนาะတတရအာကာရောအဲ့တော့လောပန်ကြကဘာနဲ့တူမလဲဆိုတော့ဒီကံတို့ရတ္တန်တို့ ਨੇ တူမယ်ရိကံဒီကံရတ္တန်အဲ့တော့ဒီမှာကြည့်တရာခောယဉ်ကျနေပရိကွာကြီးလောပန်ပပွန်ဒီအဲ့ဒီမှာထူးခြားတာကလောပန်လေးတစ်ခုပဲထူးခြားတယ်ဒီကံရဲ့ရတ္တန်ရဲ့နေရာမှာဗာလေးပြောင်းသွားတယ်လောပန်လောပန်အဲ့တော့ဒီမှာလောပန်အဲ့ဒီမှာကြဆိုတာက also as well level လို့ပြောတာလောပန်စရာခောပရိအပင်ဂျနေပရိကွာချီလောပန်နော်ပပွန်တိကြည်သွားတယ်နော်ကြည်သွားတယ်ပြင်စနေပရိနောက်မှရှိနေတဲ့ပြီးကြောင်ရှေ့ကတရကဘာဖြစ်သွားလဲကြည်သွားတယ် delete လုပ်လိုက်တယ် delete လုပ်လိုက်တာပဲနော်အဲ့တော့အဲ့ဒီလိုကြည်သွားတဲ့အခါမှာတဲ့မပြီးသေးဘူးတဲ့ဘာလို့မှလဲဆိုတော့အတရလာရမယ်အကာရကမောအကာရောအတရလာအခရာလာကာရဆိုတာအခရာလို့မင်းတို့ပြောခဲ့တယ်နော်အကာရဆိုရင်အခရာပဲတရလည်းဖြစ်ခြင်းပြင်မယ်ဘီလည်းဖြစ်ခြင်းပြင်မယ်နှစ်ခုစလုံးအလီတီတီကလက်ထားကိုကာရလို့ပြောတာအေလည်းပဲလက်ထားပဲနော်ကေလည်းပဲလက်ထားပဲဘီဖြစ်ဖြစ်တရဖြစ်ဖြစ်အလုံးပါပါလေအခရာပဲအဲ့တော့အကာရောအခရာအဲ့တော့အခရာလေးလာပြပါအာဂမောဆိုပြီးတော့ဒီမှာပြောတယ်အကာရဂမောကိုဒီမှာတရာခောပြစနေပရိကွာစီလောပန်ပပွန်ဒီကအပေါ်နဲ့တူတူပဲအဲ့တော့တတရစလောပေကတိအကာရဂမောဟောဒီလောပေကတိရှေ့မှာငါတို့တွေ့ခဲ့ဘူးတယ်လုတ်ဒီပုပ္ပတရေပါလဲလုတ်ဒီဆိုတဲ့စကားလုံးတွေ့ခဲ့ဘူးတယ်လောပေကတိဆိုတာတွေ့ခဲ့ဘူးတယ်ရှေ့တရကြေနောက်တရကြေပြီးသည်ရှိတော့ထိုကြေရ၌ထိုတို့ကြေရ၌အကရကမောပါလေအတရလေးရောက်လာပါဟုတ်ပြီဒီမှာတတိလဝါတပညာဝါဧတဓမ္မောတနန္တနောဟောအဲ့ဒါလေးကိုတွက်ပြထားတယ်ဆိုတော့တတိလဝါပါလေဒီလိုလေးတသီလဝါလို့ရှိနေတယ်အဲ့ဒါကိုသီလဝါလို့ဒီလိုပြောလိုက်မယ်အဲ့တော့အင်္ဂလိပ်လိုရေးတော့ပို့ပြီးတော့မင်းတို့မြင်သွားမယ်စီလာဝါနော်ဒီမှာနောက်ကတဘီလေးကြောင်းရှေ့ကအိုးကိုဘာလို့မှာတော့ခြေပစ်လိုက်ရမှာခြေပစ်တော့တကသူအဖော်မဲ့ဖြစ်သွားတယ်သူ့မှာမိစရာတရမရှိတော့ပြဿနာနော်ဒီလိုကြီးလဲရေးပြီးတော့ထားရင်လည်းပဲအဆင်မပြေဘူးတဲ့ဘယ်လိုမှဖတ်လို့မဖြစ်ဘူးတာကြီးနဲ့တက်တက်နေအဲ့တော့ဂျားထဲမှာဘာလို့မှာတော့အတရာလေးလာပေးပါလာပေးတဲ့ခါကျဘာဖြစ်သွားလဲစာစီလာဝါနော်စာစီလာဝါလို့ဖြစ်သွားတယ်နောက်ပုတ်ဒီလည်းပဲအတူတူပဲစာစီလာဝါစပညာဝါပြီးတော့ဗာလဲဧစာဓမ္မောဧစာဓမ္မောလည်းပဲဧသောဓမ္မောဆိုပြီးတော့နော်ဧတာဓမ္မောအဲ့ဒါကိုဗာလဲဧသောဓမ္မောအင်္ဂလိပ်လိုရေးမှမင်းတို့
ဒီမျက်စိတွေပို့ပြီးတော့မြင်တယ်လို့နော်ထင်တယ်နော် A နော် A E နဲ့ A နဲ့အတူတူပဲကွာနော်ဆိုနော်ကဲဟုတ်ပြီဒီမှာဒါလေးကိုပြောချင်တာနော်ဆိုကနေပြီးတော့ O ကို delete ခြေပြလိုက်ခြေတော့ဟော ES လို့ဖြစ်နေတယ် ES နဲ့ဒီမှာ DH နဲ့ပြဿနာနော်ပေါင်းလိုက်ရင်လည်းပဲအဆင်မပြေဘူးနော်အဲ့တော့တိချထားမယ်ဆိုရင်တရလည်းလိုမယ်ဆိုတော့ဘာလိလာမှာတော့အတ္တရာလိလာမယ်ဆိုတော့ဧတာဆိုပြီးတော့ဖြစ်သွားတယ်နော်ဧစာဓမ္မောပြီးတော့ဗာလဲနောက်တစ်ခုသဝေနာကြောင့်ကာတာဝံဟောသဝေကာတာဝံပြီးသဝေလည်းပဲစောဝေလို့ဖြစ်သွားပါပဲနော်သဝေဗာလဲစောဝေ plus ဝေနော်စော plus ဝေနော်စော plus ဝေဒီ1 b နောက်တဲ့အတွက်ကြောင့်မို့ o ကိုခြေပြီးတော့ထူကြရ၌အတ္တရလာပြီးတော့သဝေလို့ဖြစ်သွားတယ်နောက်တစ်ခုတမာနကာမောတမာနကာမောပိမာနကာမောပိမာနကာမောဒီမှာတာလေးအဲ့ဒါကိုပို့ပြတော့ဗာလဲစောမာနကာမောပိကာမောဟုတ်ပြီနော်အဲ့ဒီမှာမနောက်မှာရှိနေတယ်အိုးကိုဘာလို့မှာလဲခြေမဲခြေတဲ့နေရာမှာတရလာမယ်တရမှာစလို့ဖြစ်သွားမယ်စဝေနော်ကာစာဝကာစာဝံအရဟတိအဲ့ဒါလေးနောက်ကကိုထားလိုက်မယ်အဓိကဒါကိုပြောချင်နေတာနောက်တစ်ခုပါလဲစဝေမုနိစဝေမုနိကလည်းပဲအတူတူပါပဲထားလိုက်ပါတော့နော်စဝေမုနိလည်းအဲ့တော့ဒီမှာဒီတုတ်ကနှစ်ဖြတ်ရှိနေတယ်ခြေရာရဲ့ခြေတဲ့ပြီးတဲ့နောက်မှာဗာလဲခြေပြီးတဲ့နောက်မှာအတ္တရလာတာရဲ့နှစ်ပိုင်းခွဲထားတယ်အဲ့ဒါလေးကိုသိမယ်အဲ့တော့နောက်တစ်သုတ်သွားတဲ့အခါပရဒွေပါဝောဌာနေအဲ့ဒါဒကာကြီးဥပိုသံကဲမင်းသားကြီးဦးစင်းရဲ့ဒကာကြီးဦးစင်းရဲ့ခဏခဏညံ့ရတယ်ဟုတ်ပြီနော်ဒကာကြီးဥပိုသံဖတ်ကြည့်ပါတမဗျပရဒွေပါဝောဌာနေပရဒွေပါဝောဌာနီတရမာပရတဒေသနတဒွေပါဝောဟောတိဌာနီဣဒပမာဒောပုရိသတဇန္တုနောပပိစံကိတယိတာမိဓာတုကတိပိစဒတိအဘိကမ္မဒကရောစန္ဒောအာနိတိကတမဣဒမောရတိပိစမောရတိဟုတ်ပါပြီအဲ့ဒီမှာစာတုတ်တတိနော်အဲ့ဒါကိုပဲဒကမာကြီးတော်မိုး please ဖတ်ကြည့်ပါဦးမြန်မာလိုပဲဖတ်ပါပရဒွေပါဝဋ္ဌာနေပါရမတူပြပိုက်တယ်ဗျာဩပါအတွေ့ဗျာပရဒွေပါဝဋ္ဌာနေတရမှာပရတဒေသနတဝိဘဝဟောတိဌာနေဣဒပမာဒောပုရိသတသန္တုနောပပိစံကိတ္တရိတ်တာမိဟုတ်ပြီကတ္တရိတ်တာမိသတုတ္တတိသန္တတိဟုတ်တယ်အဘိကန္တတရောစန္ဒောဌာနိတိကတ္တမဣဒမောဒတိပိစမောဒတိနော်အဲ့မှာတရမှာဆိုဦးဇင်းတို့ဒီablative case မှာဦးဇင်းပြောခဲ့ဘူးလေမှာဆိုတာကမရယ်ဟရယ်နှစ်ခုစင်တာလားအဲ့တော့ဒီကတရကနောက်ကမကိုသွားမိတဲ့ကမှာတရံလို့ဖြစ်သွားတရံမှာပရတ္တပိစနတ္တဒွေပါဝဟောတိဌာနေ
အဲ့ဒါကိုပဲเนาะမြန်မာလိုထပ်ပြီးတော့ဖတ်ပေးပါဦးအဲ့ဒီမှာဒေါ်မေသက်ဆွေဟုတ်လားဒီမှာရှိရယ်ဒီမှာပရဒွေဘာဝထာမေတရမပရတဗျင်စနတဒွေဘာဝဟောတိထာမေဣဒပမာဒောပုရိတတဇန္တုနောပပိချံကိတိယိတာမိသာတုတတိပြင်စတတိအဘိကန္တတရောအဘိကန္တတရောစန္ဒောဌာနေတိကတမဣဒမောတတိပိစ္ဆာမောတတိပစ္ဆာမောတတိအဲ့မှာဦးဇင်းတို့နော်နှစ်တန်းရောပြီးတော့ဆွဲတယ်အဲ့မှာကမကြီးဒေါ်စုစုဝင်းအဲ့ဒါကိုရိုမန်အတန်လေးနဲ့နည်းနည်းပတ်ပေးပါအောင်ပရဒွေပါဝဌာနေဒေါ်စုစုဝင်းပါလားရှိတယ်အတန်ပိတ်ထားတယ်လားကြာပရဒွေပါဝဌာနေစရမပရသယစနသဗမာတန်နဲ့မဟုတ်ပါဘူးရိုမန်အတန်နဲ့ပတ်ပေးရိုမန်အတန်နဲ့ဒီမှာဖေဟာပရဒွေပါဝဌာနေစရမပရသဒွေပါဝဟောတိဌာနေဣဒပမာဒောပုရိသသဒုနောဇန္တုနောပပိจิစိတ်တစိတ်စာမိဣတိယစာမိဒီမှာသာတုတ်တစီပัญจဒစီအဘိဓမ္တတရောစံတော်ဌာနေတိကစ္စမဣဒမောတတိစိတ်ကြမောတတိပါဗျာဟုတ်ပြီကဲအားလုံးကျေးဇူးတင်ပါတယ်ဒီတော့ပဲထားကြစို့နော်နောက်တစ်ပတ်ကျမှပြန်တွေ့ကြမယ်နော်အရှင်ဘုရားတွေလည်းကျေးဇူးတင်ပါတယ်ကိုရင်လေးတွေရောဘုဒ္ဓသာသနာဗုဒ္ဓသာသနာမြန်မာအတန်နဲ့ပဲဆိုကြတာပေါ့ဗုဒ္ဓသာသနာစိတ်တလူဗုဒ္ဓသာသနာတိရံတိတ်တုဗုဒ္ဓသာသနာတိရံတိတ်တု